ကဲကိုဗစ်ကာလမှာကျွန်တော်တချင်းနှစ်ပုတ်ထွက်ဖြစ်တယ်ပေါ့နော်တပုတ်ကတော့မင်းငါဆရာကြီးနောက်ဆုံးထွက်တဲ့ချင်းလေးကတော့ rot ချင်းလေးတပုတ်ပေါ့အဲ့ဒါကတော့ဆုံးမဆိုချင်းလေးပါဒီကိုဗစ်ကာလအတွင်းမှာဖျန်းခဲ့တဲ့တခြားမှာပေါ့နော်မင်းငါဆရာကြီးဆိုတဲ့ချင်းလေးကကျွန်တော်အရင်အားပေးခြင်းခံရတဲ့ချင်းလေးတပုတ်ပါပဲအဲ့အတွက်လည်းဒီချင်းလေးကိုရေးဆက်ပေးရတဲ့ဆရာထက်မွန်နဲ့ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းကျွန်တော်တချင်းတစ်လေးဖန်တီးနေပါတယ်နောက်ထပ်ထွက်မဲ့တချင်းကလည်းထက်မွန်ရေးပေးရတဲ့ချင်းလေးပါပဲအသက်ဆိုတဲ့တချင်းလေးရှိတယ်နောက်ပြီးတော့စစ်မဖြစ်ပဲဝေးဆိုတဲ့ချင်းလေးရှိပါတော့အချင်းလေးတွေကိုပြည်သက်တွေအတွက်ကိုကျွန်တော်စ조사ပေးနေပါတယ်ခင်ဗျရှိပါတယ်ဟိုညီမလေးပို့ချပြုခင်တဲ့လည်းအတွဲတချင်းလေးလုပ်ဖို့ရှိတယ်နောက်ဒီတခြားလူပညာရှင်တွေထဲမှာလည်းကျွန်တော်နဲ့ခင်နဲ့ခင်ဆုရှင်တို့ပေါ့နော်နောက်ထပ်လူပညာရှင်တွေအများကြီးနဲ့လည်းပြောဖြစ်ပါတယ်အကုန်လုံးနဲ့လည်းစုံတဲ့တချင်းလုပ်မယ်ဆိုပြီးတော့လေဒါပေမဲ့အခုဒီကာလအတွင်းကလည်းပြောမယ်ဆိုလို့ရှင်ဟိုကောင်းကောင်းကြီးအလုပ်ကိုလုပ်တာလုပ်နေရတာပေါ့နော်ဒီကိုဗစ်နဲ့ပတ်သက်ပြီးတော့လည်းအရင်စိတ်လုပ်ကိုလို့လည်းလုပ်လို့ခိုင်လို့မရသေးတဲ့အခါကျတော့ကိုဗစ်ကာလပြီးသွားတယ်ဆိုတော့ရှင်တော့ကျွန်တော်တို့အမှုပညာလုပ်တွေကိုပို့ပြီးတော့စောင့်ချပြီးတော့ပေါ့နော်လုပ်ဖြစ်သွားအောင်ပါအဓိကကတော့လေကျွန်တော်တို့အမှုပညာသမားတွေကဟိုတန်ရလိုင်းမှာပဲရက်တည်ကြတာများတယ်ကျွန်တော်ကြတော့လေအရင်တော့တက်တလုံးကိုဆိုခဲ့တာ pop တို့ R&B တို့ electric music ပေါ့နော် electronic music တွေကိုဆိုခဲ့တယ် EDM တွေပေါ့ဒါပေမဲ့ဒီလို rock line တွေကိုကိုပိုင်အနေနဲ့တော့မရှိဘူးမဆိုဘူးဆိုပေမဲ့တခြား senior ကြီးတဲ့တချင်းတွေကိုတချို့ပွဲတွေမှာပြိသက်တောင်းဆိုလို့ရှိရင်ဆိုပေးရတာရှိတယ်အဲ့ခါကျတော့ပြိသက်တွေကကျွန်တော်အတန်နဲ့ rock အတန်နဲ့ light အောင်ဆိုလို့ရတာပဲကိုပိုင်တချင်းလေးလောက်ပါလို့တိုက်တွန်းကြတဲ့အတွက်ဒီချင်းလေးကိုစလို့ဖြစ်တာပေါ့နော်ဆိုနေကြပုံစံမဟုတ်တဲ့အခါမှာကိုဒီဟာကိုပြောင်းလဲပြီးဆိုတဲ့အခါမှာစ조사အထောက်အမှုတွေအများကြီးလုပ်ခဲ့ရတယ်လိုအပ်ချက်တွေလည်းရှိပါဒါပေမဲ့ဒီမကောင်းပြောတဲ့လူတွေလည်းရှိတယ်ကောင်းတဲ့ပြောလူတွေရှိတယ်ပေါ့နော်အဲ့အတွက်ကြောင့်မို့လို့ဟို percentage အစီချလိုက်မယ်ဆိုရင်တော့ကြိုက်ကြတယ်အားပေးရဲဆိုတော့ percentage ကပိုများနေတဲ့အတွက်ကြောင့်မို့လို့ဘာဖြစ်အဲ့လိုမျိုးနားလဲပေးရဲချစ်ပေးရဲပြိသက်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်အဲနေရာတိုင်းမှာတော့အကောင်းနဲ့စိုးစားအများနဲ့တွန်တွဲနေမှာပဲပေါ့နော်ဒီဆုံးမဆွဲတခြင်းလေးဟာကျွန်တော်စပြီးတော့လုပ်မယ်ဆိုတော့ကိုလည်းဒါစိန်ခေါ်မှုတစ်ခုလိုခံယူပြီးတော့ပဲဟိုစ조사ကြည့်မယ်ပေါ့နော်ဘာဖြစ်လို့ဆိုတော့လူတွေရဲ့အမြင်မှာဟိုနိုင်ငံတော်အကြီးအကဲတွေဆိုရင်လည်းမကောင်းတာပြောခံရတာရှိမယ်ကောင်းတာပြောခံရတာရှိမယ်ဘာလို့မဆိုပါအပြောနဲ့လွတ်မအောင်မဟုတ်အဲ့တော့ကိုမလုပ်ပဲထိုင်နေမယ်ဆိုလို့ရှိရင်ဘာမှဖြစ်လာမှာမဟုတ်ဘူးကိုတခုခုလှုပ်လိုက်ရင်တော့တခုခုကတော့ဖြစ်မှာပဲဆိုတော့အတွေးနဲ့ပဲလှုပ်ဖြစ်သွားတာပါအဲ့တော့ဟိုအစိုးရကကောင်းလို့ပြောမယ်ဆိုရင်တော့ဒါကိုဒီစောင်းမွဲတစ်ခုကိုဖြည့်ဖြစ်သွားတယ်ဖြည့်ဖြစ်ခါမှာကိုကိုကိုယုံကြည်မှုရှိလာတယ်နောက်ထပ်ဒီ rock တချင်းတွေကိုလည်းထပ်ပြီးဖန်တီးဖို့အတွက်လည်းကျွန်တော်ပြင်ဆင်ထားတယ်နောက်ထပ်ပြန်ထပ်ပြီးတော့ဗောနော်စ조사မဲ့တချင်းတွေမှာဆိုရင်အခုဒီပထမအတွေ့အကြုံတပုံပုံကောင်းမွန်တဲ့ပြီးပြည့်စုံတဲ့ဒီ조사အထောက်မှုတွေဖန်တီးမှုတွေဆက်ပြီးတော့ကျွန်တော်조사သွားအောင်ပါပါတကယ်တော့လေကျွန်တော်ထွက်ခဲ့တဲ့တန်တန်တချောင်းလုံးမှာတချင်းတိုင်းကိုကျွန်တော် MTV ကိုတေချာလေးရိုက်ပြီးတော့မှဖြန့်လေးရှိရပါတော့เนาะကိုကိုတိုင်းဒါရိုက်တာလုပ်ပြီးကိုစီမှာလည်း Aroma Production ရှိနေတော့အားလုံးကိုလက်ကိုချင်းနဲ့ကိုလုပ်ဖြစ်တယ်ဒါပေမဲ့ဒီ COVID ကာလအတွင်းမှာလူစုလူဝေးနေတယ်မတော်ရအောင်မလုပ်ရအောင်ဖြစ်နေတဲ့ခါကျတော့ဒီ COVID အတွင်းမှာဖြန့်ခဲ့တဲ့မင်းကဆရာကြီးနဲ့ဆုံးမဆွဲတချင်းနှစ်ပုတ်စလုံးကျွန်တော်ဒီ Aroma Studio ထဲမှာပဲကိုဘာသာကိုကင်မရာချိန်တယ်ကိုကိုမီးထိုးရတယ်ကိုကို Video Edit ဆက်ကြတယ်အဲ့ဒါအကုန်လုံးကိုကိုတိုင်းနှစ်ပုတ်စလုံးပေါ့နော်စူးစမ်းခဲ့ရတာပါအဲ့တော့နောက်ထပ်ပေါ့နော်ထပ်ပြီးတော့လုပ်ဖြစ်မဲ့တချင်းတွေဆိုရင်တော့ဒါတေချာပါတယ်ကျွန်တော်ရဲ့အရင်တော့လက်ရတိုင်းပဲပေါ့နော်တရုပ်ဆောင်လေးနဲ့ဒီလိုမျိုးကောင်းကောင်းမွန်မွန်လေးကြည့်လို့ရမယ် MTV အစစ်ကိုပဲလောက်သွားအောင်ပါပါအဲကျွန်တော်လုပ်ခဲ့တဲ့လုပ်ရတိုင်းမှာပေါ့နော်ဟိုရှော့ခဲ့တာတွေခိုးခဲ့တာတွေလုံးဝမရှိဘူးကို့မှာရှိသမျှကိုစမ်းညံစွမ်းကို့မှာရှိတဲ့အာအင်ငွေကြေးတွေအစအကုန်လုံးပေါ့နော်အတုံးချပြီးတော့ပဲကျွန်တော်အကောင်းဆုံးစူးစမ်းခဲ့တာပါအဓိကတော့ဖန်တီးနိုင်မှုစွမ်းအားဆိုတာပြည်သက်တွေပေါ်မှာထားတယ်အဲမေတ္တာစေတနာပေါ့နော်ပြီးတော့စ조사အထောက်မှုတွေရကြတော့ပြည်သက်တွေပေါ်မှာတန်ဖိုးထားတဲ့ respect လို့ခေါ်တဲ့လေးစားတမှုနဲ့ပဲကျွန်တော်လုပ်ခဲ့တာပါကျွန်တော်အခုထိဖြတ်တန်းလာခဲ့တဲ့တန်တန်းတျှောက်လုံးမှာအမှုပညာခေါင်းစဉ်အောက်ကနေပြီးတော့ကျွန်တော်ဟိုပြည်သက်တွေမလေးမစားလုပ်ခဲ့တဲ့အရာဘယ်တော့မှမလုပ်ခဲ့ပါဘူးကိုကိုတိုင်းလည်းစီးပွားလုပ်ငန်းရှင်တယောက်ဖြစ်နေတယ်ပြီးတော့အမှုပညာတစ်ခုရဲ့ဒီပြည်သက်တွေပေါ်မှာလည်းကျွန်တော်ကြောင့်
ဆိုတော့ဒီ personal ဖြစ်တော့လည်းကောင်းပါတော့သူတို့အတွက်အစိတ်အပြစ်ဖြစ်နေတဲ့အရာအဖြစ်တော့လည်းကောင်းဘယ်တော့မှမလုပ်ခဲ့ပါအဲ့တော့ကြောင့်မို့လို့ကျွန်တော်ရဖန်တီးမှုတိုင်းကပြည်သက်တွေအတွက်ခွန်အားဖြစ်စေရမယ်အဲပျော်ရွှင်မှုတွေဖြစ်စေရမယ်ဆိုတဲ့စိတ်နဲ့ပဲစူးစမ်းတော့မှာပါ